ပရိသတ်တို့အားလုံးပဲမင်္ဂလာပါရှင် Daily English in Burmese Channel ကနေကြိုဆိုလိုက်ပါတယ်အခုပြောပြပေးမယ့်သင်ခန်းစာကတော့ဈေးရောင်းဝင်နဲ့ပတ်သက်တဲ့အင်္ဂလိပ်စကားပြောအတူထွားလေးပဲဖြစ်ပါတယ်ရှင်နောက်လာမယ့်သင်ခန်းစာမှာလည်းအကြောင်းအရာမျိုးစုံကိုထပ်တင်ပေးမှာဖြစ်လို့ကြိုက်နေတဲ့မဲဆိုရင်ကျမတို့ရဲ့ channel လေးကို subscribe လေးနှိပ်ထားပေးပါဦးနော်ကဲဒါဆိုရင်သင်ခန်းစာကိုအခုပဲစလိုက်ရအောင်Get in seat, please. ဝယ်ပြီးသုံးကြည့်ပါလားရှင် Get in seat, please. ဝယ်ပြီးသုံးကြည့်ပါလားရှင် Too costly. Dear price. ဈေးကနစ်နေရပဲ Too costly. Dear price. ဈေးကနစ်နေရပဲ Whatever it costs. ဘယ်လောက်ပဲပေးရပေးရ Whatever it costs. ဘယ်လောက်ပဲပေးရပေးရ Don't see anything I really like. အကြိုက်မတွေ့ဘူး Don't see anything I really like. အကြိုက်မတွေ့ဘူး Your favorite words. ဒါမင်းရဲ့လက်သုံးစကားပေါ့လေ Your favorite words. ဒါမင်းရဲ့လက်သုံးစကားပေါ့လေ Have it if you like. ကြိုက်ရင်ယူတော့ Have it if you like. ကြိုက်ရင်ယူတော့ Cost of repair, please. ပြင်ဆင်ကဘယ်လောက်လဲ Cost of repair, please. ပြင်ဆင်ကဘယ်လောက်လဲ Cost of living raised up. နေထိုင်စားသောက်မှုစရိတ်တက်တယ် Cost of living raised up. နေထိုင်စားသောက်မှုစရိတ်တက်တယ် At what stage? ဘယ်အဆင့်ရောက်ပြီလဲ At what stage? ဘယ်အဆင့်ရောက်ပြီလဲ Changed a lot. အတော်ကလေးပြောင်းသွားပြီ Changed a lot. အတော်ကလေးပြောင်းသွားပြီ Certainly. Not very likely. ဟုတ်တယ်ဖြစ်နိုင်မမရဘူး Certainly. Not very likely. ဟုတ်တယ်ဖြစ်နိုင်မမရဘူး No, I won't. ဟဲ့မယူဘူးမလုပ်ဘူး No, I won't. ဟဲ့မယူဘူးမလုပ်ဘူး Too costly a mistake. မှားချက်ကဲနာပါပြီငွေကြေးကုန်ကြများလို့နဲ့အမောင် Too costly a mistake. မှားချက်ကဲနာပါပြီငွေကြေးကုန်ကြများလို့နဲ့အမောင် Change this note, please. ဒီစက်ကူလေးလဲပေးပါလားရှင် Change this note, please. ဒီစက်ကူလေးလဲပေးပါလားရှင် Excuse me, sir. Any change? တစိမ့်လေးရှင်အကျွေရှိပါသလား Excuse me, sir. Any change? တစိမ့်လေးရှင်အကျွေရှိပါသလား Make the deposit, please. ဆက်ရငွေလေးမားစားပါရှင် Make the deposit, please. ဆက်ရငွေလေးမားစားပါရှင် All sorts of things you see. ပစ္စည်းတွေစုံပါတယ်နော်မြင်းတဲ့အတိုင်းပါပဲ All sorts of things you see. ပစ္စည်းတွေစုံပါတယ်နော်မြင်းတဲ့အတိုင်းပါပဲ Ready money, please. ငွေလက်ငင်းမှဖြစ်မယ် Ready money, please. ငွေလက်ငင်းမှဖြစ်မယ် Something much better than that. ဒီထက်ပိုကောင်းတာလေးပေါ့ Something much better than that. ဒီထက်ပိုကောင်းတာလေးပေါ့
brought back and forth, ကိုယ်တဲ့ခောက်တဲ့ယူပြီးပြီ brought back and forth, ကိုယ်တဲ့ခောက်တဲ့ယူပြီးပြီ something suitable for me, ကောင်းရာနိုးနိုးဝယ်ခဲ့ပါရှင် something suitable for me, ကောင်းရာနိုးနိုးဝယ်ခဲ့ပါရှင် 1 out of 10, 10ယောက်တစ်ယောက်ပါ 1 out of 10, 10ယောက်တစ်ယောက်ပါ sales make wages, ရောင်းမှပုံမှန်ဝင်ငွေရတယ် sales make wages, ရောင်းမှပုံမှန်ဝင်ငွေရတယ် production makes sales, ထုတ်လုပ်မှရောင်းရတယ် production makes sales, ထုတ်လုပ်မှရောင်းရတယ် more sales, တွင်တွင်ကျဲကျဲရောင်းနေ more sales, တွင်တွင်ကျဲကျဲရောင်းနေ low cost, low price, အရင်နဲ့ရင်တန်ဖိုးနေတယ် low cost, low price, အရင်နဲ့ရင်တန်ဖိုးနေတယ် see before you buy, မဝယ်မီကြည့် see before you buy, မဝယ်မီကြည့် will that be all, ဒါဆိုရပြီလား will that be all, ဒါဆိုရပြီလား just this tin of peaches, meat, မတ်မုံသီးတပူးပါပဲအသားဘူးပဲ just this tin of peaches, meat, မတ်မုံသီးတပူးပါပဲအသားဘူးပဲ have you tried these, ဒါတွေကိုရောစားဘူးသလား have you tried these, ဒါတွေကိုရောစားဘူးသလား they are 10 kyats cheaper, 10ကျပ်နေတယ် they are 10 kyats cheaper, 10ကျပ်နေတယ် grocer, please, ရောင်းသူပမာလေ grocer, please, ရောင်းသူပမာလေ you always prefer to buy something, နေအမြဲတစ်ခုခုဝယ်ချင်နေရပဲ you always prefer to buy something, နေအမြဲတစ်ခုခုဝယ်ချင်နေရပဲ how much a yard is this, တကိုက်ဘယ်လောက်လဲ how much a yard is this, တကိုက်ဘယ်လောက်လဲ best price I can quote, သတ်မှတ်နိုင်တဲ့အကောင်းဆုံးဈေးနှုန်းပဲ best price I can quote, သတ်မှတ်နိုင်တဲ့အကောင်းဆုံးဈေးနှုန်းပဲ is this your luggage, ဒါခမားနဲ့တူပါလာတဲ့ကုန်လား is this your luggage, ဒါခမားနဲ့တူပါလာတဲ့ကုန်လား these are household goods, ဒါအိမ်သုံးပစ္စည်းတွေပဲ these are household goods, ဒါအိမ်သုံးပစ္စည်းတွေပဲကျမ please, sell me on credit, ကျမကိုအကျွေးရောက်ပါရှင် please, sell me on credit, ကျမကိုအကျွေးရောက်ပါရှင် if so I'll give you free, ဒီလိုဆိုအလကားပေးမယ် if so I'll give you free, ဒီလိုဆိုအလကားပေးမယ် what about expansion plans, ဖြန့်ဝေဖို့စီမံကိန်းဘယ်နဲ့လဲ what about expansion plans, ဖြန့်ဝေဖို့စီမံကိန်းဘယ်နဲ့လဲ check in at the hotel, ဟိုတယ်မှာနာမည်စာရင်းသွင်းပါ check in at the hotel, ဟိုတယ်မှာနာမည်စာရင်းသွင်းပါ your automobile dealer,
ခမည်းကားရောင်းဝယ်လုပ်တဲ့လူလား Your automobile dealer? ခမည်းကားရောင်းဝယ်လုပ်တဲ့လူလား You'll be fined. ဒဏ်တက်ခံရလိမ့်မယ် You'll be fined. ဒဏ်တက်ခံရလိမ့်မယ် Income and expenditure. ငွေဝင်ငွေထွက်စာရင်းပြုပါ Income and expenditure. ငွေဝင်ငွေထွက်စာရင်းပြုပါ Not much profit at this price. ဒီဈေးနှုန်းနဲ့ရောင်းတာများများမမြတ်ပါဘူးရှင် Not much profit at this price. ဒီဈေးနှုန်းနဲ့ရောင်းတာများများမမြတ်ပါဘူးရှင် Buy what is necessary. လိုတာဝယ်လေ Buy what is necessary. လိုတာဝယ်လေ No money now within easy reach. ငွေမလွယ်ဘူး No money now within easy reach. ငွေမလွယ်ဘူး It looks like second hand. တပတ်ရင်းနဲ့တူတယ် It looks like second hand. တပတ်ရင်းနဲ့တူတယ် Inferior to that. ဖိုဟာထက်ညံ့နေ Inferior to that. ဖိုဟာထက်ညံ့နေ Express or ordinary. အမြန်လားအနှိလား Express or ordinary. အမြန်လားအနှိလားပရိသတ်တို့ရှင်ဒီကနေ့မှာတင်ဆက်ပေးခဲ့တဲ့သင်ခန်းစာကတော့ဈေးရောင်းဝယ်နဲ့ပတ်သက်တဲ့အင်္ဂလိပ်စကားပြောအတူထွားလေးတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်ထပ်လာမယ့်သင်ခန်းစာမှာလည်းအကြောင်းအရာမျိုးစုံတွေကိုတင်ဆက်ပေးမှာဖြစ်လို့ကျမတို့ရဲ့ channel လေးကိုကြိုက်နှစ်သက်တယ်ဆိုရင် like and subscribe လေးနဲ့ပြုလုပ်ပေးခဲ့ပါအောင်နော်နားဆင်ပေးခဲ့ကြတဲ့ပရိသတ်တို့ကိုကျေးဇူးထူးပဲတင်ပါတယ်